သနာတော်နှစ်2564နှစ်ကောသတက္ကရာ1382ခုနှစ်ပြသလာပြီကျော်တရ2021ခုနှစ်ဇန်နဝါရီလ28ရက်ဇာသပတေးနေ့ရှမ်းကုန်မြို့ခြေဆုရှင်ဖခင်ကြီးဦးစိန်ကြီးအားရည်စူး၍မိခင်ကြီးတော်မြတ်သားနှင့်သာသမီမေတစုကောင်းမကောင်းမိသားစုတို့ကကွယ်လွန်ခြင်းကနှစ်ပြည့်အထိမ့်မှဓမ္မပူဇာအထုဓမ္မတပင်ခန္ဓာ၌ဟောကြားအပ်တော်ရှင်သာရိပုတ္တရာဤအနုပဒဓမ္မဝိပဿနာပိုင်ငါတရားဒေသနာတော်ယသဗျာကရှင်သာရိပုတ္တရာရဲ့ခုံကျေးစုခုံဤချင်းတွေကိုထုတ်ဖို့ပြောကြတဲ့အခါမှာစနေမှာပါတဲ့တရားတွေကိုတယတဓမ္မအနုပဒဝဝတိတာစကလုံးနဲ့အသုံးပြုပြီးတော့ဟောခဲ့တယတဓမ္မအနုပဒဝဝတိတာအဲ့ဒီတရားတွေကိုရှင်သာရိပုတ္တရာဟာအသေးစိတ်တစ်ခုစီတစ်ခုစီဝိပဿနာရှုရဲလို့အဲ့ဒီအနုပဒဝဝတိတာဆိုတဲ့စကားကိုရှုပြီးတော့အနုပဒသုတ်လို့နာမည်ပေးတာဖြစ်တယ်ပေါ့နော်အဲ့တော့တရား36မျိုးရှိတယ်ထင်မယ်7မျိုးသောတရားတွေကိုဝိပဿနာရှုဖို့ရှုနေရှင်းလင်းဟောကြားလုပ်ပြီးသွားပြီအခုကျန်တဲ့တရား6မျိုးအနုပဒဝဝထိတဘယ်ပုံဘယ်နည်းလှုပ်ချင်တယ်ဆိုတဲ့စကားပြုလှုပ်ချင်တယ်ပြုဆိုတဲ့စကားကအလုံးကိုကိုးစားပြုထားတာအင်္ဂလိပ်မှာဘတ်တူတူဆိုတဲ့စကားနဲ့တူတူပဲဒူးဆိုတာအလုံးနဲ့ဆိုင်နော်ဒီမှာလည်းကရတ္တနဲ့ပြုတ်လုတ်တယ်ဆိုပြုတ်လုတ်တယ်ဆိုတဲ့ဒီကရတ္တနဲ့ပြောလိုက်တဲ့စကားအလုံးနဲ့ဆိုင်နော်တွလို့ရတာမှန်သမျှအကုန်လုံးသက်ဆိုင်တယ်ပေါ့နော်ကတ္တုကပြတ္တာလက္ခဏောသံတော်သန္တရဲ့လက္ခဏာဟာကတ္တုကမြတာဆိုပြုလုပ်လို့ခြင်းအမှလက္ခဏာရှိတယ်သန္တဆိုတာပြုလုပ်ခြင်းတာပြုလုပ်ခြင်းနဲ့ဆိုတာသွားခြင်းနဲ့စားခြင်းနဲ့အိပ်ခြင်းနဲ့ဒီအလုပ်တွေအကုန်လုံးပေါ့နော်ပြောခြင်းနဲ့ဒါတွေအကုန်လုံးပဲဒါပေမဲ့အဲ့ဒီနေရာမှာပြုတ်လုခြင်းဆိုတဲ့အထဲမှာသူကလောဘနဲ့ပြုတ်လုခြင်းကနဲ့နဲ့ရောရတယ်ဒေါသနဲ့ဟာနဲ့နဲ့ရောရတယ်အဲ့ဒါတွေမပါဘူးဒီထဲမှာပြုတ်လုခြင်းတာဆိုတာတတ်တတ်ပဲပြုတ်ခြင်းနဲ့လှုပ်ခြင်းနဲ့တရားထုတ်ခြင်းနဲ့အခြင်းတွေကအများကြီးပဲလေအကုန်လုံးကလောဘပါတာမှမဟုတ်တာ။ဥပမာပဲလှူခြင်းနဲ့ဆိုလောဘပါ။เนาะ။သူ့ကိုပေးခြင်းနဲ့သူ့နဲ့စကားပြောခြင်းနဲ့အဲ့ဒီလိုလှုပ်ခြင်းနဲ့ဆိုတဲ့တဘာဝတရားလေးကိုသန္ဓေလို့ခေါ်တယ်။အဲ့ဒီသန္ဓေရဲ့တဘာဝတရားရဲ့အမှတ်သားလက္ခဏာကကတ္တုကမြတာလက္ခဏောသန္တော်တဲ့
ပြုလို့တဲ့အမှတ်လက္ခဏာရှိတယ်။အလုံးလုံးပြုခြင်းနဲ့ပြုလုပ်ခြင်းနဲ့အမှတ်လက္ခဏာရှိတယ်။တခါတည်းဟန်သဏ္ဍာန်ဆိုတဲ့ကလေးကတဏှာကိုကိုးစားပြုပြီးသုံးတာရှိတယ်။ဥပမာမဲ့ကာမိစ္ဆန္ဒတဏှာကိုကိုးစားပြုတာအဲ့ဒါကြတော့ဒီစန္ဒမဟုတ်ဘူး။အဲ့တော့တဏှာပါလိုက်ရင်သူကနောက်ဆုံးသွား။သူ့မပါဘူးတော့မဟုတ်ပါဘူး။ သူတွေစွာတဲ့လူရောက်တော့ရှေ့တက်လာ။နော်။သူတွေစွာတဲ့တဏှာရောက်လာတဲ့အခါသူကနောက်ဆုံးသွား။သူမပါဘူးမဟုတ်ပါနေတယ်။ကာမိစ္ဆန္ဒ။တခါတခါပဋိက္ခဆန္ဒလို့လည်းသုံးတယ်။ပဋိက္ခဆိုရံပြုတ်ခြင်းနဲ့ဒေါသနဲ့။နော်။ဒုရယာရှိတယ်လေအဲ့ဒါလေ။ရံဖြစ်ခြင်းနဲ့ဆဲခြင်းနဲ့ ဖေးဆိုတယ်မဟုတ်တာရေးခြင်းနဲ့ဒါတွေလည်းသူကဒေါသလေးနဲ့တွဲလာတဲ့အခါကျတော့လူတယောက်တစ်ခါရအောင်လှုပ်ခြင်းနဲ့ဆိုတဲ့ဟာလေးဖြစ်လာတယ်။အဲ့ဒါကျတော့ဆန္ဒတသက်မဟုတ်ပြန်။သူတွေစွာတဲ့အကောင်ပါလာပြန်။ဒေါသပါလာတယ်။အဲ့တော့ဒေါသနဲ့တွဲလာလို့ရှိရင်ပဋိက္ခဆန္ဒလို့ခေါ်တယ်။တဏှာနဲ့တွဲလိုက်ရင်တဏှာဆန္ဒလို့ခေါ်လိုက်တယ်။ အဲ့ဒီဒေါသလည်းမပါဘူးတဏှာလည်းမပါဘူးဆိုရင်ရိုးဆန္ဒရှေ့ကကာမဆိုတာလေးနဲ့တွဲလိုက်တဲ့အခါကျတော့သူကကာမိစ္ဆန္ဒဆိုတဲ့တဏှာဝေကြီးညွှန်ပြန်ရောအဲ့ဒါလေဟိုဒီစကလုံးဆိုတာဟိုသူနေရာမှာသူယူလို့ရတယ်ပေါ့နော်ဖေးစကလုံးဖြစ်ဖြစ်ဒီတိုင်းပါပဲသူနေရာမှာသူယူရတယ် what contact ကိုချိန်ပြီးတော့စကလုံးရဲ့အဓိပ္ပာယ်ကိုဆုံးဖြတ်လို့ရတယ်။ဟုတ်ပြီဒီဆန္ဒဆိုတာစာကန်းနဲ့လည်းမတွဲဘူးဒေါသနဲ့လည်းမတွဲဘူးတသက်လှုပ်ချင်ရုံကတုကမြတာကတုဆိုတာပြုလုပ်ရန်ကမြဆန္ဒရှိတာပြုလုပ်ခြင်းတဲ့သဘောဓာစိတ်နဲ့သဘောဓာကိုဆန္ဒလို့ခေါ်တယ် အဲ့ဒီဆန္ဒလေးလှုပ်ရှားမှုကြောင့်စိတ်ကပါသွားစိတ်ကလှုပ်ချင်တာဖြစ်သွားတယ်။တကယ်ကတော့ဆန္ဒကလှုပ်ချင်တာစိတ်မှလှုပ်ချင်တာဆိုတာမရှိဘူး။စိတ်ကအယုံကိုတည်တဲ့သဘောသူ့လက္ခဏာသူကဒါပဲ။သို့သောလှုပ်ချင်တာဆိုတာစိတ်ရဲ့သဘောကမဟုတ်ဘူး။ဆန္ဒရဲ့သဘောပါပဲ။အဲ့လိုသဘောဝါလက္ခဏာကိုတွေးလိုက်တာနဲ့တပြိုင်နက်ဆန္ဒဆိုတာကိုတွေးပြီ။ ဆံဝင်စားနေတဲ့အထဲမှာဒီဆန္ဒဆိုတာလေးပါတယ်ဆိုတာကိုသူ့ကိုကောင်းကောက်ပြီးတော့ဟောဝိပဿနာရှုတာဒီဆန္ဒလေးပါတယ်အဲသူ့ကိုကင်မိတာဗာနဲ့ကင်လိုက်တာတော့ဆိုတော့လှုပ်ချင်တာဆန္ဒပဲလှုပ်ချင်တာကဟိုဆက်သွဲတာနဲ့လည်းမတူဘူးခံစားတာနဲ့လည်းမတူဘူးမှတ်သားတာနဲ့လည်းမတူဘူးပြောခဲ့တာတွေနဲ့တခြားစီပဲဒါလေးကတစ်ခုပဲ စေရဲ့အပိုင်းစာလေးတစ်ခုပဲเนาะဒါဟုတ်စေရသိက်လို့ခေါ်စေရဲ့အပိုင်းစာလေးတစ်ခုစေရသိက်တွေကိုဒီအဘိဓမ္မာဖွင့်ဆိုတဲ့ကျမ်းနေမှာစေရသိက်ဆိုတာတဲ့စိတ်တကရိယာစေရဲ့ activity တွေလို့ပြောတာစေရဲ့ action တွေလို့ပြောတာဒါကြောင့်မို့စေရဲ့လက်တန်းလို့ ထင်ရှားအောင်လို့ပြောပြစိတ်မဟုတ်ဘူးစိတ်ရဲ့လှုပ်ဆောင်ချက်တည်းအဲ့ဒါဟုတ်ပြီဆန္ဒကိုတွေးပြီဆိုတဲ့အခါသူကပါကိစ္စဆောင်ရွက်တာလေဒီဆန္ဒရဲ့အလုတ်ကဘာလဲလို့ဆိုတဲ့အခါကျတော့အာရမဏပရိယေတနာရတာ အာယုံကိုရှာပွေတဲ့ကိစ္စကိုသူဆောင်ရွက်တယ်။သူလှုပ်ချင်ပြီဆိုတော့သူလုံးဝမဲ့ဟာသူရှာတော့မှာပေါ့နော်။သွားချင်နေဆိုရင်သွားမယ်၊နေရအောင်သူရှာတော့၊စားချင်နေဆိုစားရသူရှာတော့။အိတ်ချင်နေဆိုလည်းဆောင်လို့ကောင်းလို့ယူရတော့မှာပေါ့။အိတ်ဆရာနေရာရှာ။အဲ့တော့အာရမဏပရိယေတနာအာယုံကိုရှာပွေခြင်း။ရှာပွေတဲ့ဆိုအာယုံကိုအလူရှိခြင်း။
သူတို့ချင်တဲ့ပုံမှာသူလိုချင်တဲ့ကိစ္စဖြစ်သွားတယ်အဲ့ဒါသူ့ရဲ့ဆောင်ရွက်မှုပဲတရားဓမ္မရဲ့အမတ်သားလက္ခဏာရှိတယ်သူ့ရဲ့ဆောင်ရွက်မှုကိစ္စရှိတယ်သူ့ရဲ့ပုံမှန်တရားရှိတယ်ပုံရိပ်ရှိတယ်ပြီးတော့သူ့ရဲ့အကြောင်းတရားရှိတယ်အနည်းကအကြောင်းတရားရှိတယ်ဒီလိုခွဲတာအဲ့တော့ဝိပဿနာရှုတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာပရမတ်သူ့ရဲ့အမလက္ခဏာနဲ့သူ့ကိုတွေ့အောင်ရှာ။ဩဒါသဘာဝတစ်ခုပဲဆိုသူတွေ့တယ်။တွေ့ပြီးတဲ့အခါသူဘာတွေလုပ်လဲဆိုတဲ့အခါသဏ္ဍာဟာအာရမဏပရိယေတနာ။သူလှုပ်ချင်မှုအတွက်အာယုံကိုရှာတယ်။အဲရှာတဲ့ကိစ္စသူ့ရဲ့ကိစ္စပဲ။ဒါရတ္တကိုသိတယ်လို့ခေါ်တယ်။လက္ခဏာကိုသိတယ်ရတ္တကိုသိတယ်ပစ္စုပ္ပတံကိုသိတယ်ဆိုတာသဘာဝတရားလေးတစ်ခုရဲ့အစိတ်ပိုင်းတွေကိုသိတာဒါမှပြည့်ပြည့်စုံစုံသိတယ်ဆိုတဲ့အသိဖြစ်တယ်တော့သူ့ရဲ့ပုံရိပ်ကဘာလို့ဆိုရင်ဆန္ဒကိုမှတ်ချက်ချကြည့်လိုက်မြန်မာလူပြောတော့လှုပ်ချင်တယ်တွားချင်တယ်စားချင်တယ်အိတ်ချင်တယ်ချင်နေပေါ့အဲ့တော့သူ့ရဲ့ပုံရိပ်ကဘာလို့ဆိုလို့ရှိရင်အာရမဏေနအထိကတာပစ္စုပ္ပထနောအာယုံကိုရယူခြင်းတဲ့သဘောရှိတယ်အာယုံကိုရယူတတ်တဲ့သဘောလို့သူ့ပုံရိပ်ဟာသူ့ပုံရိပ်ကဒါကိုလိုရှိနေတယ်ဆိုတာကိုသိတယ်အဲ့ဒါကိုပစ္စုပ္ပထအာယုံကိုရှာတယ်အာယုံကိုရခြင်းနဲ့ရှာတာလေးကတစ်ပိုင်းရခြင်းတာလေးကတစ်ပိုင်းဒီလိုလုပ်တာနော်မှားတော့ဒီသဘောတရားတွေဟာကပ်ပြီးတော့နေတာအပိုင်းစားလေးတွေတို့ဟာမျိုးဆန္ဒကိုဝိပဿနာရှုလိုက်တဲ့အခါမှာဝိပဿနာဉာဏ်ထဲမှာပေါ်လာတာတော့အာရမဏေနအထိကတာအာယုံကိုလူရှိတယ်အယုံဖြစ်တိုးခြင်းနဲ့ဆိုတဲ့အနေထားမျိုးပေါ်လာတယ်အယုံလို့ပြောလိုက်တာဒီစကားတစ်ခုနဲ့အကုန်ပြီးအောင်လို့လူတွေမှာလိုချင်တာတွေအမြင်တက်ပြောမယ်ဆိုအများကြီးဖြစ်ကုန်မှာပေါ့နော်ဒါပေါ့အယုံလို့ပြောလိုက်တာဒီ6မျိုးတည်းပဲပြောလို့ရအောင်ပြောတာအယုံนี่အလုံးသိကြတဲ့အတိုင်းမျက်စိကကြည့်လို့ရတဲ့အာယုံကအဆင်းနားနားထောင်လို့ရတာအသံနှာခေါင်းထဲကအနက်လျှာကရတာခန္ဓာကိုယ်အထိတွေ့ကြံတဲ့အာယုံတွေမှန်သမျှဟာဓမ္မအာယုံတဘာဝအာယုံလို့ခေါ်တာနော်မျက်စိနားနာလျှာကာယမပပဲနဲ့စိတ်ထဲမှာတွေးတည်တဲ့အာယုံတွေဟာတသက်ရှိသေးတယ်ရှိတာရောမရှိတာရောမရှိတာလည်းတွေးလို့ရတာလေပြီးခဲ့တာလည်းတွေးလို့ရတယ်ပလာသေးတာလည်းတွေးလို့ရတယ်အတိတ်ကိုလည်းစဉ်းစားလို့ရအနာဂတ်ကိုလည်းစဉ်းစားလို့ရပစ္စပန်ကိုလည်းစဉ်းစားလို့ရဒါကြောင့်စိတ်ကူးရင်လည်းဆိုတာဖြစ်လာတာပေါ့အဲ့ဒီအာယုန်နေနဲ့အာယုန်တွေကိုလူရှိတဲ့သဘာဝတရားဖြစ်ယောဂီပုဂ္ဂိုလ်တွေရဲ့အသိဉာဏ်ထဲမှာအော်ဆန္ဒဆိုတာအာယုန်ကိုလူချင်တဲ့သဘောပါလားဆိုအဲ့လိုတွေးလိုက်လို့ရှိရင်ဒါတယတ္တဓမ္မအနုပဒဝဝထိတာဟွန်တီရှင်သာရိပုတ္တရာဟာတရားတွေကိုအခုလူတစ်ခုစီတစ်ခုစီအသေးစိတ်သိတယ်လို့ယေဆဗျာပြောတယ်နော်သေစိတ်သိတယ်ဒါဆန္ဒကိုရှုတာဆန္ဒရှုပြီးဒီရင်ပြီးလားနော်ဒီရင်ပြီးလားလဲဆိုတယတ္တဓမ္မအဲ့ဒါလို့ရှုလိုက်တဲ့အခါကျတော့ထပ်ဆင့်တိုးတက်လာတဲ့အမြင်ပါတော့ဆိုဝိရိတံဥပ္ပစ္ဆန္တိဖြစ်လာတာလည်းသိတယ်ဝိရိတံဥပ္ပဌာန္တိဖြစ်လာတဲ့အခါမှာထင်းထင်းရှားရှားကြီးသိတယ်ဝိရိတံအပ္ပတံကိစ္ဆန္တိချုပ်ပြတ်သွားတာလည်းထင်းထင်းရှားရှားသိတယ်ဒါဝိပဿနာလမ်းကြောင်းပေါ်တက်သွားတယ်ခုနကတည်းကတရားကိုရှာတွေ့တာတ
တရားတွေ့ပြီးတဲ့အခါမှာတရားရဲ့သဘာဝကိုဒါသိတာဖြစ်တာပြတ်တာသိလာအဲ့ဒီသိပြီဆိုတဲ့အခါမှာဆုံးဖြတ်ချက်ချတယ်။အော်ဒီလိုပဲဖြစ်ပြီးရင်ပြတ်သွားတာပါလားဆိုတော့ဘုရားညာနေဧဝံကိရဧဝံကိရမေဓမ္မာဒီတရားတွေဟာအဟုတ်တော်အတ္တဗောဓိမရှိတဲ့နေရာကပေါ်လာပြီးဟုတ်တော်ပါပြိဝင်တိပေါ်လာပြီးတဲ့နောက်မှာအလုံးဟာပျောက်သွားကြတာပါလားလို့ဆိုတော့ပေါက်သွားဒါဝိပဿနာဉာဏ်ဖြစ်သွားတာပြောတယ်နော်အဲ့လိုဝိပဿနာဉာဏ်ဖြစ်သွားလို့ရှိရင်အတုပယောတဲ့တဏ္ဍနဲ့လေသူ့ကိုမချင်းကတ်တော့ဆန္ဒပေါ်မှာတဏ္ဍနဲ့လေမကြည့်တော့ဘူးအဲ့ဒါကိုမြတ်စွာဘုရားဆက်ပြီးတော့ဟောတာเนาะအနုပါယောနဥပါယောမချင်းကတ်ဘူးအဲ့တရားပေါ်တဏ္ဍနဲ့လေမချင်းကတ်ဘူးအနပါယောသောတာနဲ့လည်းမဆုတ်ခွာဘူးအာနိတိတော်တဏှာဒိဋ္ဌိကိုလည်းမိပြီးတော့မဖြစ်ဘူးအပတိပါတော်ကိရိတာနဲ့လည်းဆက်ဆက်ပြီးတော့မဖြစ်ဘူးတာယောဇဉ်နဲ့လည်းမဖြစ်ဘူးဝိပမုတ်တော်လွတ်လွတ်လပ်လပ်ပဲဝိတန်ယုတ်တော်ကိရိတာနဲ့တွဲရှိမရှိပဲနဲ့ဝိမရိယာရိကတိနစေတ္တာဝိဟရတိခြားတယ်မှာတခြားအာယုံဖြတ်ဝင်လာတာလည်းမရှိဘူးကိလေသာဖြတ်ဝင်လာပြီးတော့ကန့်သက်ခံရခြင်းမရှိဘဲနဲ့ဒီစိတ်ဟာတလဲစားဖြစ်ပြီးနေတယ်ဒီအတိညာဟာဝိပဿနာညာဟာတလဲစားဖြစ်နေတယ်ဒီလိုဆိုလိုတယ်နော်ကဲနောက်တစ်ခုကြည့်ရဆန္ဒကိုသိပြီးတဲ့အခါမှာအတိမောက္ခဆိုတဲ့ရားအဓိမောက္ခအဓိမောက္ခဆိုတဲ့တကလုံးကလွတ်လွတ်ချွတ်ချွတ်ဆိုတဲ့အတိတ်ပဲလွတ်လွတ်ချွတ်ချွတ်တဝင့်ချင်းလွတ်လွတ်ချွတ်ချွတ်ဆုံးဖြတ်ချင်းဆိုတဲ့အတိတ်အာယုံမရောက်တဲ့အခါမှာလွတ်လွတ်ချွတ်ချွတ်ပဲတုံအာယုံပေါ်မှာတုံနှေးနေတာမရှိဘူးအာယုံတွေကိုဖြတ်ပြီးတော့ဝင်သွားတယ်အတိမုစနာဖြတ်ဝင်သွားတယ်စုဝင်သွားတယ်ဆိုတဲ့အဲဒီလိုလို့တော့ decision လို့ပြန်လေးရှိကြတယ်ဆုံးဖြတ်တယ်ဆိုတော့တခြားဆုံးဖြတ်ချက်တွေနဲ့ရောသွားနိုင်တယ်အတိမုစနာဆိုတာငြိမ့်သက်ဝင်ရောက်တည်နေခြင်းလို့ဆိုလို့အာယုံပေါ်မှာဒီစိတ်တည်းကတွန့်ဆုံမနေပဲနဲ့အာယုံပေါ်မှာချက်ချင်းဝင်သွားတယ်ဒီလိုအဓိပ္ပာယ်ပြောပြောတာလှုပ်ရှားရိမ့်ရိုင်မှုမရှိဘူးအာယုံထဲမှာချက်ချင်းရောက်သွားတာဒါအဓိမောက္ခရဲ့သဘောပဲဒီဓိမောက္ခရဲ့စွမ်းရည်ချက်စိတ်ကအာယုံပေါ်မှာချက်ချင်းရောက်ပြီးတော့တည်ငြိမ်သွားတယ်ဒါတမာရီနဲ့အတူဘူးသူကအာယုံပေါ်မှာမြုပ်ဝင်သွားတဲ့သဘောလေးကိုပြောတာရှင်းရင်ပြီးတော့မနေဘူးအာယုံပေါ်မှာမြုပ်ဝင်သွားတဲ့သဘောအဲ့ဒါကိုအဓိမောက္ခတခါတခါတရားကိုအဓိမောက္ခလို့ခေါ်တာရှိတယ်အဓိမောက္ခစေတသိက်ကတည်တန့်တရားနဲ့မတူဘူးဝိပဿနာရဲ့အညစ်အကြေး10မျိုးပြောတဲ့အခါမှာတတ္တာဟုတတ္တလို့မပြောဘဲနဲ့ဒီမောက္ခလို့ပြောတာရှိတယ်အဲဒီမှာယုံကြည်တယ်ဆိုတော့ဆုံးဖြတ်ချက်ထားချထားတဲ့အရာမျိုးပဲလေမယုံကြည်ဘူးဆိုလူကသူလောသူလောနေတာယုံကြည်တယ်ဆိုတဲ့သူကတက်ခံလိုက်တဲ့သဘောပဲအဲ့တော့ဒီမောက္ခလည်းအဲ့လိုပဲသူကအာယုကိုလက်ခံလိုက်တာဒ
ါကြောင့်မို့လို့ဆုံးဖြတ်တယ်လို့လည်းပြန်ကြတာပေါ့နော်အဲ့တော့သူ့ရဲ့သဘောလေးကိုကြည့်မယ်အဓိမောက္ခဆိုတဲ့သက္ကလုံကိုအဓိမုစ္ဆနာလွတ်လွတ်ချွတ်ချွတ်အယုန်ထဲကိုရောက်ရှိသွားခြင်းသောတဏိဌာနလက္ခဏောတဏိဌာနဆိုကောင်းကောင်းကြီးရောက်ရှိသွားတယ်အဲ့ဒါကိုကြည့်ပြီးတော့ဆုံးဖြတ်တယ်လို့ပြောတာ။မှန်တော့အာယုံပေါ်မှာကောင်းကောင်းတည်သွားတဲ့သဘော။တုံဆိုင်တုံဆိုင်မရှိဘဲနဲ့အာယုံပေါ်မှာစိတ်ဟာချက်ချင်းရောက်သွားတဲ့သဘော။တဏိဌာနလက္ခဏာ။တဏိဌာနကောင်းစွာအဆုံးသတ်လိုက်တယ်ဆို။ပမာရီပြောတဲ့တဏိဌာန်တဏိဌာန်တဏိဌာနဆုံးဖြတ်ချက်ချတာပြောတယ်နော်တဏိဌာန်မဟုတ်တဏိဌာန်လို့ပြောတဏိဌာန်ချထားတယ်ဆိုတဲ့ဒီစကားလုံးတဏိဌာန်နားငယ်နှလုံးဆင်ပြီးတော့ရေးတဏိဌာန်သူကဘာရေးဆန့်ကျင်မဲ့တုန်းဆိုတန်တရာတန်တရာဆိုတာမဆုံးဖြတ်နိုင်မယ်နဲ့သို့လောသို့လောဖြစ်တဏိဌာန်ဆိုတာဆုံးဖြတ်တယ်ဒီဒီမောက္ခအဲ့လိုသိုးလို့သိုးလို့မဟုတ်ပဲနဲ့အာယုံပေါ်မှာစိတ်ကချက်ချင်းရောက်သွားတဲ့သဘောအာယုံနဲ့တွေ့တဲ့အခါမှာတုံးဆက်တုံးဆက်ဖြစ်မနေပဲနဲ့အာယုံထဲကိုချက်ချင်းရောက်သွားတဲ့သဘောသူတို့ဆုလို့တယ်နော်ဒါကိုပြောတာဆုံးဖြတ်တယ်ဆိုတာမသွားဘူးသွားမယ်ဆိုတာဆုံးဖြတ်တာကိုဒီမောက္ခလို့ပြောတာမဟုတ်ဘူးနော်ဒီသဘာဝတရားတွေကအဲ့ဒါကိုဒီမောက္ခလို့ပြောတာမဟုတ်ဘူးသို့သောဒီမောက္ခကိုရှင်းပြဖို့ရာdecision ဆိုတာကြတော့အဲ့ဒါကြတော့ဘာလို့ဆိုလို့ရှိရင်အဲ့ဆုံးဖြတ်ချက်ကြတော့ तू อ่ะ तू လုံမဟုတ်ဘူးတရားပညာတို့ဘာလို့ ਨੇ အကြောင်းအကျိုးမျှော်မြင်ပြီးတော့သွားမယ်မသွားဘူးလုံမယ်မလုပ်ဘူးဆုံးဖြတ်တာအဲ့ဒါတပြုတ်เนาะစိတ်ပိုင်းဖြတ်တယ်လို့ခေါ်တာဒါကအာယုံစိတ်နဲ့အာယုံဆုံးလိုက်တဲ့အခါမှာစိတ်လေးဟာတွန့်ဆုံမနေပဲနဲ့အာယုံနဲ့ချက်ချင်းရောက်သွားတာဒါမျိုးကိုဆိုလို့တယ်เนาะချက်ချင်းရောက်သွားတွန်းဆုံလေးကံမနေပဲနဲ့ချက်ချင်းအောင်သွားတယ်ဒါကိုတဏိဌာန်အတန်တပ္ပနာရတော်တန်တပ္ပနာဆိုတုံလို့ရင်းရင်နေတာမရှိဘူးတုံလို့ရင်းရင်မှုကင်းတဲ့ကိစ္စရှိတယ်အာယုန်နဲ့စိတ်တုံတွေ့ဆုံနေတဲ့အချိန်မှာကိုရင်းတည်ရင်လုံးမနေဘူးခါချက်ချင်းအောင်သွားဒါဟောအတ္တတပ္ပနာရတော်ရှင်းရည်ရွှေရှားခြင်းကိစ္စရှင်းရည်မှုကင်းခြင်းကိစ္စရှိတယ်နိစ္စယပစ္စုပ္ပတ္ထနောအာယုံပေါ်မှာအပြီးသက်ဝင်ရောက်ဆုံးဖြတ်တဲ့တရားလို့အာယုံပေါ်မှာအပြီးသက်ရောက်ရှိသွားတဲ့အနေအထားဖြစ်ယောဂီရဲ့ဉာဏ်နဲ့မှထင်ရတယ်။ဒါကြောင့်သူ့ကိုထင်ရှားအောင်ပြောတဲ့အခါကျတော့ဒီလိုဆိုလိုတာဟာဆိုလိုရင်အတိတ်ပဲဘာလို့ဆိုရင်အာရမဏိနိစ္စလကာရိဏအထီးမောက်ကဖြစ်ပြီဆိုရင်အာယုံပေါ်မှာစိတ်ကလေးဟာငြိမ့်နေတာနိစ္စလဆိုလှုပ်ရှားတာရင်းရိုင်တာမရှိဘူးလို့ရှာရည်ရည်မှုမရှိဘူးဖတ်ခနဲ့ဆိုအာယုန်နဲ့တွက်ကတ်သွားတဲ့သဘောနော်ရှေးရတာမရှိဘူးဘာနဲ့ဥပမာတူလို့ဆိုရင်အိန္ဒခီလဝိရတယ်အိန္ဒခီလဆိုတော့တကားတိုင်းလို့ဘာသာပြန်လေးရှိတယ်တကားတိုင်းနဲ့တူတယ်ဆိုတော့ဒါလို့ဆိုရင်ခုခေတ်တူတွေသဘောပေါက်တော့ဘူးတကားတိုင်းနဲ့တူတယ်ဆိုဘယ်လိုဟာကိုဆိုလိုတာတော့ဆိုမျိုးတကားတိုင်းလေးရှေးခေတ်ကနတ်မျိုးယိုကြီးမှာတကားတိုင်းဆိုတာပြည်ကြီးထဲမှာအများကြီးဝင်အောင်ဆိုင်ရတယ်သူကအဲ့ဒီမှာအလှဆိုင်တာရှိတယ်အခိုင်ဆိုင်တာရှိတယ်ရှေးတုန်းကမျိုးထဲဝင်တာဆိုတာဆင်းတို့မြင်းတို့လူတို့ဒီလိုနဲ့ဝင်တာကိုခုခေတ်လိုအမြောင်းနဲ့ပြည့်ဝင်မှာမဟုတ်တာဘုံကျဲတာမဟုတ်ဘူးအဲ့သူခေတ်နဲ့သူတော့လုံးညုံတာပေါ့မြို့တကားဝမှာ
ဒီတကားကြီးတွေကိုဆင်နဲ့နှုတ်လို့မရလောက်အောင်ဆက်ရတယ်။လို့ဆိုဆင်ဆွဲကောင်နှံမောင်းနဲ့ရစ်ပြီးတော့ဆွဲနှုတ်လိုက်မယ်။သုံးမုံအောင်းလိုက်မယ်။ဆင်ကြတော့နဖူးနဲ့တွန်းတာကိုအောင်းတယ်လို့ခေါ်တာပဲ။နော်။ဆင်ကခေါင်းနဲ့ခွေပြီးတော့အောင်းလိုက်လို့ရှိရင်လည်းလဲသွားမယ်ကျွတ်သွားမယ်။တပင်းကြီးတွေတောင်မှအောင်းလို့ရတာနော်။အဲ့တော့ဒီအိဏ္ဍခီလဆိုတဲ့အဓိပ္ပာယ်ကဆင်ကနေပြီးတော့အားတွေထည့်ပြီးတော့ခေါင်းနဲ့တွန်းလိုက်ရင်တော့မှပဲမကျွတ်တဲ့ဟာရှိမ့်မသွားတဲ့ရိုက်မသွားတဲ့တိုင်မျိုးကိုအိဏ္ဍခီလလို့ခေါ်တယ်ဒီမောက်ခါကိုဥပမာပေးထားအဲ့တိုင်နဲ့ဥပမာပေးထားအိဏ္ဍခီလတကားတိုင်ဆိုတကားတိုင်ခိုင်မတကားရွက်ကလည်းခိုင်မအဲ့ဒီမှာစွတ်ချထားတဲ့တကားမြို့ထဲဝင်မှုဆိုတာမလွယ်ဘူးဆင်နဲ့မြို့တကားကိုဖျက်ပြီးတော့ဝင်လို့မရအောင်လုပ်ထားတယ်အဲ့ဒီတကားတိုင်လို့တဲ့အာယုံပေါ်မှာရှိန်းသွားတာရိုင်းသွားတာမရှိဘူးအာယုံပေါ်မှာခိုင်ခိုင်ကြီးဆိုင်ပြီးသွားတယ်သူဆိုလို့တဲ့ဒါအဓိမောက္ခရဲ့သဘောနော်တတော်ဆိုရင်တော်တော်ထင်ရှားသွားပြီအဲ့ဒီအိဏ္ဍခိလဆိုတာအလှဆိုင်တာလည်းရှိတယ်သူကအိဏ္ဍခိလကိုအသုံးပြုတဲ့အခါမှာဥပမာဆိုရသို့ဆေးပေရှိတဲ့တိုင်သုံးဖို့ပေ20ရှိတဲ့တိုင်ဆိုရင်မြေထဲကိုလည်းပေ20မြုပ်ရမယ်အပေပေဆေးပေမြုပ်ရမယ်အပေါ်မှာဆေးပေတက်မယ်ပေ20ရှိရင်နော်ပေ30ရှိရင်မြေကြီးထဲမှာ15ပေအပေါ်မှာ15ပေအဲ့လောက်ထိအောင်ခိုင်အောင်လုပ်ထားတာလို့ဆိုလိုတယ်မြေဝင်နဲ့နဲ့ကြီးသွင်းထားတာအဲ့ဒီမှာမြို့အဝယ်ပေါ့မှာအလှဆိုင်တာလည်းရှိတယ်အိဏခိလအလှဆိုင်တာရှိတယ်အဲ့ဒီလိုအလှဆိုင်တဲ့ဟာလည်းပဲမြို့တကားမှာလုံညုံရေးရွေးချက်နဲ့ပဲသူကမြေဝင်နဲ့တယ်လို့ပြောတာပေါ့နော်မြေဝင်နဲ့ကြီးဆက်ရခုခေအထမ်းမြင့်တိုက်ကြီးတွေဆိုင်တဲ့ကောင်မအောင်ပိုင်ရိုက်တယ်လို့နေမှာပေါ့နော်ပိုင်ရဲတယ်လို့နေမှာပေါ့တရားကြီးတွေဆောက်ပြီးဆိုရင်ရေကြီးထဲမှာပိုင်ရိုက်တယ်လေအနေကြီးလှုပ်တာနှုတ်ဆိုရေတိုက်တာနဲ့ပါသွားအောင်ပေါ့မပါအောင်လှုပ်တာတရားတိုက်ကြီးတွေခုခေတ်ဆိုရင်တော့အဲ့ဒါမျိုးပေါ့ဖောင်ဒေးရှင်းခိုင်ခံ့တဲ့သဘောမျိုးအဲ့တော့အဓိပ္ပာယ်ခါဆိုအဲ့ဒါမျိုးလို့ဆိုလို့တယ်စိတ်ဟာအာယုံပေါ်မှာအဲ့လောက်ထိအောင်လှုပ်မရအောင်အဓိပ္ပာယ်ခါကထိချုပ်လိုက်တာအာယုံနဲ့စိတ်ကိုအဲ့လောက်ထိအောင်တွယ်ပေးလိုက်တယ်လို့ဆိုလို့တယ်နော်ဒါကိုပြောတာဒါအဓိပ္ပာယ်ခါရဲ့သဘောတရားတဏိဋ္ဌတပ္ပတဏိဋ္ဌာနနေဆေပစ္စုပ္ပထာနောအာရမဏိနိစ္စလာကာရိဏအိဏခိလောဝိယတထဘောအိဏခိလလို့ဆိုရက်ငုတ်တိုင်ကြီးနဲ့လာသရံတူတယ်လို့ဒီလိုမှတ်ပါတဲ့အဲ့ဒီအဓိမောက္ခဆိုရက်သဘာဝတရားကိုလည်းပဲလက္ခဏာရှုတော်ကရတနာရှုတော်ကပစ္စုပ္ပန်ရှုတော်ကရှင်သာရိပုတ္တရာဟာရှုမြင်နိုင်တယ်တဲ့ရှုမြင်လာတဲ့အခါမှာအဋ္ဌဉာဏ်နဲ့မှာအဓိမောက္ခဖြစ်လာတာလည်းသိတယ်အဓိမောက္ခသဘောတရားကြီးကလည်းထင်ထင်ရှားရှားဉာဏ်နဲ့မှရောက်တယ်ပြတ်သွားတာလည်းသိလိုက်တယ်အဲ့ဒီကျတော့အော်ဒီလိုပဲဖြစ်ပြီးတော့ပြတ်သွားတာပါလားဆိုရဲဆုံးဖြတ်ချက်ရတာဝိပဿနာဉာဏ်တက်သွားပုံကိုပြောတာနောက်တရားတစ်ခုကျတော့ဝီရိယပဲအဲ့တော့ပါဝိရိယဆိုရလဲပမာစကားလို့ဖြစ်နေပါပြီလုံလဝိရိယသူရလူရင်အဓိပ္ပာယ်ကတော့ဝိရဆိုတာရဲရင်သူလို့အဓိပ္ပာယ်ရတယ်နောက်ကဣယဆိုတာထည့်တာဝိရဣယဝိရိယရဲရင်သူရဲ့အလုပ်ရဲရင်သူရဲ့စိတ်ဓာတ်လူတွေမှာမတွတ်မဆုတ်ဘဲနဲ့လုံနိုင်တာဒီဝိရိယကြောင့်ပဲလို့ဆိုလို့ရဲ့ဝန်နဲ့စွန်စားတယ်လုံလောက်ဝီရိယရှိတဲ့လူကဆင်းရဲခံတယ်လေပြင်းတဲ့လူကသာဆင်းရဲမခံတာ
วิริยะရဲ့သဘောကသူကစွန့်စားတယ်လောက်ကိုင်းတယ်ဆိုတဲ့ပဲရဘယ်ကိစ္စမှာပဲဖြစ်ဖြစ်วิริยะစွန့်ဆောင်မှုပေးနိုင်တယ်အဲ့တော့วิริยะကိုวิริยะရဲ့သဘောဝတရားကိုဖော်တဲ့အခါမှာวิริยะဟာသူကစွန့်ဆောင်မှုပေးတယ်ဆိုတာဘယ်သူတွေကိုစွန့်ဆောင်မှုပေးတာတော့လို့ဆိုဥပထမ္ပနာလက္ခဏာวิริยะသူနဲ့ရှင်ဘက်တရားတွေကိုတောင်းခံအောင်တွန်းအားပေးတယ်တော့နောက်ဆုံးမသွားသေးဘူးနောက်မဆုံးရအောင်တော့တွန်းပေးထားတယ်အဲ့လို့ဆိုပြင်းတဲ့ကောင်နောက်ဆုံးသွားမအောင်ဆုံးလို့မရဘူးအကုန်လုံးနောက်မဆုံးအောင်ရှေ့တွန်းအောင်ဝီရိယတွန်းခံထားဘာနဲ့ဥပမာတူတော့ဆိုရင်အိမ်ဟောင်းကြီးတစ်ခုဟာတိုင်းနေရနည်းနည်းဟောင်းလာတဲ့အခါကျတော့ရိုင်သွားတယ်အဲရိုင်သွားလို့ရှင်ကြားကန်ပေးရတယ်အဲကြားကန်ပေးထားတဲ့အိမ်ကိုမျောစင်ကြီးတခုလို့ပေါ့ရိုင်နေတယ်မျောစင်ကြီးကြားကန်ပေးထားအဲ့ဒီလိုဝီရိယလည်းတွန်းကန်ပေးထားတယ်သူနဲ့ဖြစ်ပေါ်ဖြစ်ပဲတရားတွေအာယုံကနေဆုတ်ခွာမတော့ဆိုတော့တွန်းပေးထားဒါသူ့ရဲ့တဘာဝတွန်းပေးထားတွန်းပေးထားလို့တရားနာမယ်ဆိုလဲနာမယ်ပြီးအောင်သူရဲ့တွန်းအားပဲတယ်လီဗီရှင်းကြည့်မယ်ဆိုလဲကြည့်ရပြီးအောင်သူတွန်းအားပါတာပဲကောင်းလို့ဝီရိယဆိုတာကောင်းတဲ့ပဲလေဝီရိယဆိုးတဲ့ပဲလေဝီရိယသူတွန်းပေးထားတာအဲ့ဒီတွန်းပေးထားတဲ့အမှတ်သားလက္ခဏာဝီရိယရဲ့လက္ခဏာပဲတဲ့ဒီကောင်းတဲ့ပဲကြတော့ယောဂီပုဂ္ဂိုလ်ရဲ့တဏ္ဏမှာဖြစ်တဲ့ဝိရိယဆိုတာဒီပြင်ဝိရိယတော့ပြောတော့ပါနဲ့เนาะတရားရင်ကပစ္စည်းခိုးခြင်းနဲ့လူကလည်းညာเนาะမအိပ်မနေအလစ်ချောင်းနေမှာပဲလေအချောင်းနိုင်လောက်အောင်သူဒီဝိရိယတွန်းပေးထားတာအဲ့တော့ဒီနေရာမှာကောင်းတဲ့ဘက်ကိုပြောရမယ်ဆိုလို့ရှိရင်ကမ္မဋ္ဌာန်းတရားအထုတ်တဲ့ပုဂ္ဂိုလ်ဟာသူတဏ္ဍမဖြစ်တဲ့ဝီရိယရဲ့တွန်းအားကြောင့်ကုသိုလ်တွေအနေရောချမသွားဘူးတဲ့သူရှေ့တက်သွားကုသိုလ်တွေသူရတယ်အသိဉာဏ်တွေရတယ်တတိတွေကောင်းလာတယ်ဝီရိယရဲ့တွန်းအားကြောင့်ရှေ့ရောက်တယ်သူဆိုလို့တယ်နော်ဝီရိယတွန်းအားနောက်တစ်ခုကပက္ခဏလက္ခဏာဝီရိယဝီရိယဆိုတာမြောက်ပင့်ပေးခြင်းလက္ခဏာရှိတယ်စိတ်ထက်ကိုကြာနေမယ်ဆိုရင်သူကပင့်ပေးလိုက်တာမကြရအောင်အတက်သေးရောဖြစ်နေအောင်မြောက်ပင့်ပေးတဲ့လက္ခဏာရှိတယ်အဲ့ဒါကိုသူနဲ့ရှင်မဲ့တရားတွေနောက်ဆုတ်ခွင့်မပေးဘူးတွန်းအားပေးတယ်ဥပဋ္ဌာမနာရတ္တအထောက်ကူပေးတဲ့ကိစ္စရှိတယ်အတန်တိရဏပစ္စုပ္ပတ္ထနာဝိရိယဖြစ်လာလို့ရှင်ဘယ်တော့မှနောက်ဆုံးမသွားဘူးနောက်မဆုံးတဲ့တရားလို့နောက်မစိတ်ဟာအာယုံကနေဆုတ်ခွာသွားတာမရှိအောင်တွန်းအားပေးတဲ့တရားဖြစ်ဝိရိယကိုစဉ်းစဉ်သုံးသပ်ကြည့်လို့ရတယ်ဒါဝိရိယကိုတွေးတယ်လို့ခေါ်တာပဲနော်ခုနလိုပဲရှင်သာရိပုတ္တရာဝိရိယရဲ့သဘာဝကိုရှုမြင်နေနောက်ပြီးတဲ့အခါမှာဝီရိယဖြစ်လာတာကိုလည်းသိတယ်ချုပ်သွားတာကိုလည်းသိတယ်ဝိပဿနာလမ်းကြောင်းပေါ်အတွက်တက်တယ်အဲ့တော့ဝိပဿနာတရားဆိုတာတနည်းပြောရတဲ့အတိုင်းသဘာဝလက္ခဏာကိုအရင်တွေ့တယ်ပြီးတော့မှသမဉာဏ်လက္ခဏာအဲ့ဒီနှစ်ခုကတော့သိသေးချာချာမှတ်တာပထမတရားကိုအရင်တွေ့အောင်ရှာတာဘယ်အရှာသဘာဝလက္ခဏာရှုတော့ငါကြားတရားတွေ့ပြီတွေ့ပြီးတဲ့အခါမှာအဲ့ဒီတရားရဲ့အနေအထားကိုကြည့်လိုက်တဲ့အခါဖြစ်လာတယ်ပြက်သွားတယ်ဖြစ်လာတယ်ပြက်သွားတယ်ဆိုတဲ့အနေအထားအဲ့ဒါကြတော့သမဉ္ဇလက္ခဏာလို့ခေါ်တယ်သဘာဝတရားမှန်သမျှဖြစ်ပြီးရင်ပြက်သွားတာအနိစ္စဒုက္ခအနတ္တအဲ့ဒီ၃မျိုးကိုသမဉ္ဇလက္ခဏာသဘာဝတရားတွေဆိုတော့သူ့ကိုယ်ပိုင်အမှတ်သားတွေဝိရိယရဲ့ကိုယ်ပိုင်အမှတ်သားသည်ဖတ်တာရဲ့ကိုယ်ပိုင်အမှတ်သားနဲ့မတူဘူးတခြားစီအဲ့ဒါမှသူ့ကိုတွေ့တယ်လို့ပြောရမှာနော်
လူခန္ဓာကိုအသေးစိတ်ကြည့်လိုက်လို့ရှင်ဒါဆံပင်ဒါကမွေးညင်းဒါခြေသေးလက်သေးဟောသူကသူအသေးစိတ်တွေ့ရတယ်လို့ပဲတစ်ခုစီတွေ့ရတယ်လို့သဘာဝတရားတွေမှာလည်းပဲအဲ့လိုပဲနန္တရားတွေကလည်းတစ်ခုစီတစ်ခုစီစဉ်းစားတွေးလို့ရနိုင်တယ်ဝိပဿနာရှုပြီဆိုရင်တရားကိုအရင်တွေ့အောင်ကြည့်ပြီးတော့မှသံဉာဏ်လက္ခဏာဘက်ကိုရောက်အဲ့ဒါဝိပဿနာသွားတဲ့လမ်းစဉ်ဟာအဲ့ဒါပဲနော်ဟုတ်ပြီဝိရိယတွေ့မြင်တယ်လို့နောက်ထပ်တရားတစ်ခုကြည့်ကြအောင်ဆိုနောက်တရားတစ်ခုကပါတော့ဆိုတတိတဲ့ဒါလည်းပမာစကားလို့ဖြစ်နေတယ်တတိတတိဆိုစကားဟာအဲ့တော့တတိရဲ့လက္ခဏာကပါတော့ဆိုအာယုံပေါ်မှာဒီမျောပါနေတာမရှိဘူးအာယုံကိုတိနေတာမျောပါသွားတယ်ဆိုတာတရားအထုတ်တဲ့လူတွေတွေ့ဦးလိမ့်မယ်ကိုကမှတ်နေတာထွက်လေဝင်လေမှတ်နေတာဒါပေမဲ့ဒီပြင်အာယုံဒီပေါ်မှာကိုယ့်စိတ်ကလေးကမျောနေတာအဲ့ဒါသတိမထားမိဘူးတော့ကြာမှသတိထားမိပြီးပြန်ခေါ်ရသူကအာယုံပေါ်မှာငြိမ်းမနေပဲနဲ့မျောမျောသွားတယ်မျောပါသွားတယ်အာယုံပေါ်မှာစိတ်ဟာခဏလို့အတိမောက္ခရောလို့မြုပ်သွားတာမဟုတ်ဘဲနဲ့သူကမျောပါတယ်ဆိုလွင့်ပြန်လွင့်ပြန်တယ်မျောပါတယ်ရှည်နေပြောမယ်ဆိုရင်ပေါလောပေါ်နေတယ်ရှည်ထဲမှာဘူးကွန်ဘူးတီတောင်သို့မဟုတ်ရေသံဘူးကွန်ရေထဲမှာချလိုက်ရင်ပေါလောပေါ်ပြီးမျောတာကြောက်တုံးချလိုက်ရင်မြုပ်သွားအဲ့ဒါကိုမျောပါတာကိုပိလပနာလို့ခေါ်အခုက negative နဲ့အပိလပနာလက္ခဏာအဲ့ဒါလို့မျောပါမသွားဘူးလို့ဆိုလိုတယ်အဲ့တော့တတိဟာအာယုန်နဲ့တွေ့ပြီးအာယုန်နဲ့စိတ်ကတ်သွားတာဒါတတိရဲ့အလုပ်တစ်ခုပဲတွေးမယ်ဆိုရင်ခုနအတိမောက္ခတို့ဘာတို့လို့ပုံစံခက်ဆင်းစင်းနေကြည့်ပဲသွားတာသူကနော်သူ့ရဲ့စွမ်းဆောင်မှုကသူကအာယုန်နဲ့စိတ်ကိုဆုံတွေ့ပေးတယ်အာယုံရှိသမျှတွေပေါ်မှာရှောက်မျောမနေဘူးအာယုံပေါ်မှာစုံပေးတယ်ဒါကိုပြောတာအပိလပနာလက္ခဏာအာယုံနေရှိသမျှတွေပေါ်မှာမျောပါခြင်းမျောပါမှုကင်းခြင်းလက္ခဏာရှိတယ်တဲ့သူရဆောင်ရမှုကိစ္စပါတော့ဆိုအတ္တမောဟနာအတ္တမောတနာရတာစိတ်မှာအာယုံပျောက်သွားတာလို့မရှိဘူးသမောသနာဆိုပျောက်ဆုံးသွားတာအတ္တမောသနာပျောက်ဆုံးမသွားဘူးအာယုန်နဲ့စိတ်ဟာဆုံးနေတယ်နော်သမောသနာဆိုပျောက်ပြက်သွားပျောက်ပြက်သွားတာမရှိဘူးဒါတတိယနေတယ်လို့ပြောတာနော်ဒါဘယ် mindfulness လို့လဲပြောတာပေါ့အရခပစ္စပဌနာသူဟာတတိဆိုတာအာယုန်စိတ်ထဲမှာကိုရှုမှတ်တဲ့အာယုန်ကလွဲလို့တခြားအာယုန်ဝင်မလာအောင်သူကစောင့်နေဥပမာပြောမယ်ဆိုရင်အိမ်မွေးထားတဲ့ခွေးတကောင်အပြင်လူဝင်မလာအောင်စောင့်တယ်လို့ပဲတတိကလည်းအဲ့လိုအဲ့ပုံကတော့နည်းနည်းရိုင်းတယ်အဲ့တော့တကားစောင့်လို့ပဲမှတ်တာတကားစောင့်ဟာတကားကမဆိုင်တဲ့လူဝင်မလာအောင်သူကစောင့်တတိယလည်းပဲထို့တူပဲအာယုန်နဲ့စိတ်ဆုံပေးထားပြီးတော့တခြားအာယုန်တွေဝင်မလာအောင်သူထိန်းတယ်ဒါမို့အရခပစ္စုပဌာနာ security ပေါ့ security လောက်ကိုလောက်တယ်သူတတိအရခတာရတိဆိုသူထိန်းသိမ်းဆုံးရှုပ်တာပဲသူအဲ့တော့ဒီတတိလေးကဆောက်ရှောက်တဲ့တရားလို့တခြားအာယုန်တွေဝင်မလာအောင်ထိမ့်သိမ်းဆောက်ရှောက်ပေးတဲ့တရားဖြစ်မြင်ပြီးတော့နောက်တနည်းကျတော့ဝိတယဘိမုခိဘာဝပစ္စုပဌနာဒါပို့ပြီးတော့အဓိပ္ပာယ်ထင်ရှားအောင်ဝိတယဘိမုခိဆိုဝိတယဆိုတာအာယုန်အဘိမုခိကမျက်နှာလှည့်ထားတာ
အာယုဘက်ကိုအမြဲတမ်းမျက်နှာလှဲ့ထားတယ်ဆိုတာအာယုနဲ့စိတ်နဲ့ကွာမသွားဘူးလို့ပြောတာဒါတတိကြောင့်မို့လို့အာယုနဲ့စိတ်နဲ့ကွာမလို့သူကအမြဲတမ်းအာယုနဲ့စိတ်ကိုဆုံတွေ့ပေးထားတယ်အာယုဘက်ကိုမျက်နှာလှဲ့အောင်လုပ်ပေးထားတယ်ဒါရီကဟိုနန္တရားဆိုတော့မြင်ရတာမဟုတ်တော့ရုပ်ဝတ္ထုနဲ့ပဲနှိုင်းစာပြီးတော့ပြောရတာနော်အဲ့တော့စိတ်ကမျက်နှာမှမရှိတာမျက်နှာမရှိပြီမဲ့လို့တတိယနေပြီးတော့စိတ်ကိုအာယုံဘက်ကိုမျက်နှာလှည့်အောင်လှုပ်ထားတယ်လို့ပဲပြောရတာပဲအဲ့လိုနော်အာယုံနဲ့စိတ်နဲ့ဆုံးနေအောင်လှုပ်ထားစာသုံးကအဲ့လိုပဲသုံးတယ်ဝိတယဘိမုခိဘာဝဝိတယအာယုံအဘိမုခကမျက်နှာလှည့်ထားတာဘာဝကအနေထားအာယုံရှိရာကိုမျက်နှာလှည့်ပေးထားတဲ့အနေထားမျိုးတတိကြောင့်စိတ်လေးဟာအာယုံဘက်ကိုအမြဲတမ်းမျက်နှာလှည့်နေတယ်။ကြောပေးလိုက်ရင်ပျောက်သွားရော။မျက်နှာလှည့်ထားတယ်ဆိုတဲ့။အဲ့ဒီပုံစံဖြစ်မြင်ရပါတယ်တဲ့။ဟုတ်ပြီ။ဒါတတိကိုတွေးတဲ့အခါမှာတဘာဝလက္ခဏာရှုတော့ကနေတတိကိုတွေးပြီးတော့တတိဖြစ်လာတာကိုမြင်တယ်။ပြက်သွားတာကိုလည်းထင်းထင်းရှားရှားသိလိုက်တယ်။ဝိပဿနာလမ်းကြောင်းပေါ်တက်သွားတယ်ဝိပဿနာလမ်းကြောင်းပေါ်တက်သွားတဲ့အခါမှာတဏှာလည်းအတွေးလည်းမပါဘူးဒေါသအတွေးလည်းမပါတော့ဘူးနှစ်ခုစလုံးကကင်းလွတ်ပြီးတော့လွတ်လပ်တဲ့စိတ်နဲ့ရှုမှတ်ပွားများပြီးနေနိုင်တယ်လို့သူဆိုတယ်နောက်တစ်ခုကတော့ဘာလို့ဆိုလို့ရှိရင်ဥပိ္ခာဥပိ္ခာတရားတော့ဝေဒနာမဟုတ်ဘူးเนาะဝေဒနာဆိုတော့ပြောခဲ့ပြီးပြီဒီဥပိ္ခာကတတ္တရမစ္ဆတတ္တာလို့ဆိုရယ်စေတသိက်တစ်မျိုးပဲသူကစေတသိက်တစ်မျိုးတဘာဝတရားတွေလှုပ်ဆောင်ကြတဲ့အခါမှာဒီမင်းကြီးမညာတွေမဖြစ်အောင်ထိမ့်ပေးတဲ့သဘောတွေကလည်းပါတယ်သူစိတ်ဟာအာယုံနဲ့ဆုံတဲ့အခါဒီဥပိ္ခာရဲ့ထိမ့်ချောင်းပေးမှုတွေပါတယ်ဥပမာဆိုတော့ခုသဘာဝတရားတွေကတစ်ခုနဲ့တစ်ခုသူတို့ရဲ့ဆောင်ရွက်မှုကိစ္စတွေကွဲပြားတယ်လေဆိုတော့ဖတ်တာကအာယုံနဲ့ဆက်သွယ်ပေးတယ်ဝေဒနာခံစားတယ်တင်ညာမှတ်သားတယ်ဆိုတော့တစ်ခုနဲ့တစ်ခုကြည့်မယ်ဆိုရင်ဒါလူခုနှစ်ယောက်ဆိုရင်သူ့လို့သူ့လို့ကြရဲဆိုတော့ကိုလိုကံလံဖြစ်မနေဘူးလားကိုလိုကံလံဖြစ်မနေဘူးလားအဲ့တော့ဖတ်တာကဆက်သွယ်တဲ့နေရာမှာအလုံးအလည်းဆက်သွယ်ကြရတယ်အဲ့ဒီလို့ပဲလုပ်ရမှာဝေဒနာခံစားပြီးဆိုရင်ဝေဒနာနောက်ကအကုန်လိုက်တင်ညာကမှတ်ပြီးဆိုရင်တင်ညာနောက်အကုန်လိုက်အဲ့တော့အဲ့လိုဆိုလို့ရှိရင်တစ်ခုတည်းကဲ့သို့ဖြစ်သွားရင်းကနေတယ်လို့ပေါ့နော်ရှင်းကားနေတာတခါတော့ကတရုတ်ပြည်အစည်းအဝေးတရုတ်နိုင်ငံမှာအစည်းအဝေးသွားတဲ့တုန်းကလက်ရုံးပေါင်း1000ဆိုရဲအကပြတာတွေ့ခဲ့နော်ဘလောင်ကြီးမှရှစ်တဲ့တဲ့ကနေပြီးတော့ချိလိုက်တဲ့အခါမှာတယောက်ထဲပဲမြင်ရတယ်တယောက်ထဲပဲမြင်ရတယ်လက်မြောက်တာအတူတူမြောက်အောင်ပဲခြားတာအတူတူခြားအောင်ပဲဒါပေမဲ့လူ1000လောက်ကတယောက်တည်းလို့ဖြစ်နေလေယုံမောင်း1000အကဒါကောကိုနာမည်ပေးထားတာပါလေအဲ့လိုတယောက်ကကပြတာရှိတယ်အဲ့ဒါလို့ပဲဒီတဘာဝတရားတွေအလုံးဟာတဏှီတည်းဖြစ်နေအောင်ဒီဥပိ္ပခာထိန်ကြောင်းပေးထားတာလောက်တာတော့ကိုယ်လို့ကိုယ်လို့ကြတာပဲသို့တော်အလုံးဟာထိန်ကြောင်းပေးထားတော့တစားစီတစ်မျိုးစီကိုယ်ကားတွေမဖြစ်ဘူးလို့ဆိုလို့တယ်နော်ကိုယ်ကားတွေမဖြစ်ဘူးမင်းကြီးညွတ်တဲ့သဘောတွေမဖြစ်ဘူးတယောက်ကတောင်ဆိုတယောက်ကရှေ့တယောက်ကအနောက်ဆိုမင်းကြီးမညွတ်တယ်ဖြစ်နေအဲဒီသဘာဝတရားတွေဟာအာယုန်တစ်ခုပေါ်မှာတဏှီတွေဖြစ်ဖို့ရအတွက်သူကနေဥဆောင်ပေးနေအဲ့ဒါကြောင့်မို့ဒီဥပိ္ပခာကိုစိတ်တ္တစေရတိကနာ
တမဝဟိတလက္ခဏာတဲ့ဖြစ်ဖို့ဖြစ်ဖက်စိတ်နဲ့စေတသိက်တွေကိုတဏီတဲ့ဆန်းဆောင်မှုပေးနိုင်တဲ့ပေးတဲ့လက္ခဏာရှိတယ်အားလုံးကတဏီတဲ့ဖြစ်เสียရသိမြန်သည့်အတွက်ကြောင့်မသိလိုက်ဘူးနော်သိမြန်နေတော့မသိဘူးမြန်နေဆိုဘလို့မြန်တော့တယ်လီဗီရှင်းကြည့်ရင်ကြည့်လေမျက်စိကလည်းမြင်နေရတာပဲနားလည်းကြားနေရတာပဲတခြားဆိုတာလည်းကြားနေရဒီထက်ကပဇက်ကပဲလို့ဝါချင်းနေတယ်ဆိုအကုန်လုံးသူကသိနေသလိုဖြစ်တယ်ဒါပေမဲ့တပြိုင်နက်အလုံးလုံးတာမဟုတ်ဘူးမြင်နေတဲ့အချိန်မကြားဘူးကြားနေတဲ့အချိန်မမြင်ဘူးပဲလို့ဝါနေတဲ့အချိန်ပဲလို့ပဲသို့သောအာလောဟာတဏှီတဲ့ဆောင်ရွက်နေတာဖြစ်သည့်အတွက်ကြောင့်ကွဲပြားခြားနားမှုသိမသိလိုက်တော့မြန်လောဟာကြည့်လို့သိမသိလိုက်တဘာဝတရားဆိုတာအဲ့ဒီလိုသွားတာလို့နော်စိတ်ဟာအလုံးလင်းမြန်လို့အပြောင်းရွှေ့အလုံးကိုမြန်တယ်လို့ပြောတယ်ရကြမို့တပြိုင်နဲ့လို့ဖြစ်အောင်ကိုယ်ကိုယ်လေးတစ်ခုခုစိုက်ကြည့်နေတဲ့အချိန်မှာကြည့်ပေါ့မျက်တောင်ခတ်လိုက်လို့ရှင်အဲ့ဒါမှောင်သွားတာပဲဒါပဲမျက်တောင်ခတ်တာသိလားဆိုမသိဘူးရိုးရှင်ကြည့်တယ်လီဗီရှင်းကြည့်နေတယ်ငါပြတ်သွားတယ်လို့မသိဘူးမိငိမ့်တော့သိတယ်မိငိမ့်လို့မှောင်သွားတာတော့သိတယ်မျက်စိပိတ်လိုက်လို့မောင်းသွားတာမသိလိုက်ဘူးအဲ့ဘာလို့တော့ဆိုမြန်လွန်အချိလို့ညတော့ခတ်လိုက်တယ်ဆိုအမျက်လုံးမိတ်သွားတာပဲလေမြင်ရတာမဟုတ်ဘူးဟုတ်လားဒါပေမဲ့လို့မမြင်ရဘူးလို့ तू မသိဘူးမြင်တယ်ပဲထင်နေတာတလက်စက်ကြီးငါမြင်နေအမျက်လုံးကြီးပြူးထားတာမှမဟုတ်တာချိန်ကြရင်ခတ်နေတာပဲလေမြန်မာတက်တောင်အခတ်နေတာအဲ့ဒါစိတ်ရဲ့ဖြစ်မှုတွေအဲ့ဒါလို့လင်းမြန်လောအချီတယ်ပေါ့အဲ့လင်းမြန်စွာဖြစ်နေတဲ့စိတ်တွေစေတဲ့သိတွေကိုတမဝါဟိတတဏှီတွေဆောင်ရွက်နိုင်အောင်ဒီဥပိ္ခာအနေပြီး control လုပ်ပေးနေတယ်ထိမ့်ပေးနေတယ်တို့ပြောတာနော်တတရပိစ္ဆတတလို့ခေါ်တယ်ဥနာဒိကနိဝရဏရတာညီတော့အောင်သူကဥနာဆိုလျော့သွားတာအဓိကပူတာလျော့ခြင်းပူခြင်းမရှိအောင်မြတ်တညညွတ်နေအောင်သူဆောင်ရွက်ပေးတဲ့ကိစ္စရှိတယ်တဲ့မစ္ဆတ္တဘာဝပစ္စုပ္ပထာနာသူဟာအလုံးပေါ်မှာတဏှီတည်းဆွမ်းဆောင်မှုသဘောအနေထားဆောင်ရွက်တဲ့သဘောအနေထားအဖြစ်ရှုမြင်ရနောက်ဆုံးတစ်ခုကတော့ဘာလို့ဆိုမနတိကာရတဲ့မနတိကာရဆိုမနတိဆိုတာစိတ်၌ကာရကပြုလုပ်ခြင်းစိတ်၌ထားခြင်းနော်အာယုံကိုစိတ်၌ထားလိုက်တယ်ဆိုတာအာယုံကိုသိတဲ့သဘောကိုပဲပြောတာပေါ်ပြီးတော့သဘောပြောင်းအောင်ပြောမယ်ဆိုရင်မနတိကာရဆိုတာဘာပြောတာတော့ဆို attention လောက်တာပြောတာเนาะ attention ဆိုတဲ့သဘောတရားအင်္ဂလိပ်လိုပြောလို့ရှိရင်နှလုံးသွင်းတယ်ဆိုတာအာယုစိတ်ထဲအမှတ်ထားလိုက်တာတတိနဲ့လေသူကတတိကတော့အမှတ်ရစေတာသူကအာယုံနဲ့စိတ်အာယုံကိုစိတ်ထဲမှာထည့်ပေးလိုက်တာအာယုံရှိရာကိုစိတ်ကိုဥလှည့်ပေးတယ်သဘောအဲ့တော့နှလုံးသွင်းတယ်ဆိုတာမနတိကာရမြတ်စွာဘုရားလည်းတရားဟောတဲ့အခါမှာနော်တာဓုကံမနတုနာထမနတိကရောထဆိုဘယ်လိုကောင်းကောင်းနားစိတ်ထောင်ညာနှလုံးသွင်းညာဆိုတာဒါပြောတာနော်attention ပဲစကားတစ်ခုပြောတော့မယ်ဆိုရင် pay great attention to pay great attention ကြီးဆိုင်နားထောင်ဒေမြန်စီးတဲ့အခါခဏခဏကြားရမလား may I have your attention please ladies and gentlemen ပြောသေးတာမဟုတ်လားသူပြောတာမကြားလိုက်မှာစို့လို့
May I have your attention, please? ခဏခဏကြားနေအဲ့ဒါတရင်စီးတဲ့လူတိုင်းဒါခဏခဏကြားအဲ့ဒီသဘောကိုမနတိကာရလို့ခေါ်တယ်ဒါသဘောပေါက်အောင်လို့ပြောပြတာအဲ့ဒီမနတိကာရလို့ပြောတာစာပေကျမ်းကမှာသုံးမျိုးရှိတယ်ဒီပြောဒီစေတသိက်အနေနဲ့ပြောတာကြတော့သူ့ကိုအာရမဏပဋိပါဒကအာယုန်နဲ့ဆုံပေးတယ်မနတိကာရလို့ပြောတာ ပါပြောတယ်ဆိုတာကိုသုံးပေးတယ်မနတိကာရတာဝိထိချတဲ့ကပင်စရတာဝိဇန်စိတ်ကိုလည်းမနတိကာရလို့ခေါ်တယ်မနောရတာဝိဇန်စိတ်ကိုလည်းမနတိကာရလို့ခေါ်တယ်ဒါတိနေရာမှာမဆိုင်ဘူးဒါကစေတသိက်နော်အာရမဏပฏิပါဒကသူကဘာလို့ဆိုမနတိကာရယက်လက္ခဏာဘာလို့ဆိုတာရဏလက္ခဏော အမှတ်ရစေခြင်းတတိယစေခြင်းလက္ခဏာရှိတယ်သူ့ချောင်းတတိယသွားတာဘာဆိုတာကိုတော့ပြီးတော့နားဆွင့်တာနားဆွင့်စေခြင်းလက္ခဏာရှိတာဒါရဏလက္ခဏောအမှတ်ရစေခြင်းလက္ခဏာရှိတယ်အာရမဏေတံပြောကတံပြောစနာတော့တော့စိတ်ကိုအာယုံမောမှာခြင်အောင်ပေးလိုက်တဲ့သဘောပဲစိတ်နဲ့အာယုံနဲ့တွဲပေးလိုက်တဲ့သဘောတဲ့ ရောခတ်ဆင့်တဲ့နေ၄၄ပဲတိကျ။အဝိတက်ကစိတ်ကိုအာယုံမောတင်ပေးတာ။သူကစိတ်နဲ့အာယုံနဲ့ချိပေးလိုက်တဲ့သဘော။ပြောမယ်ဆိုရင်စိတ်ပဲအာယုံဘက်ကိုမျက်နှာလှည့်ပေးခိုင်းတာသူက။ဉာဏ်မူခိုင်းတဲ့သဘော။အဲ့ဒါကိုအာရမဏေတံပြောစနာရသော။အာရမဏဘိမှုခိဘာဝပစ္စုပ္ပထနော။သူလည်းအာယုံရှိရဘက်ကိုစိတ်ကို ဟိုတော့ကတတိလိုပဲတတိတော့ကဝိတယာဘိမှုခိဘာဝပစ္စုပ္ပထနောလို့သုံးတယ်ဒီမှာအာရမဏဘိမှုခိဘာဝပစ္စုပ္ပထနောတတိနဲ့ခတ်ဆင်းနေမဲ့သူလဲတတိပေးတာပဲဒါပေမဲ့လို့တတိဆိုတာနဲ့ဒါဆိုတာဟာကွဲပြားခြားနားမှုတော့ရှိတယ်လို့သဘာဝတရားတစ်မျိုးစီပဲအဲ့တော့ မနတိကာရဆိုတာအာယုန်ရှိတဲ့ဘက်ကိုမျက်နှာလှဲတာနော်တတိဆိုတာအာယုန်ဘက်ကိုမျက်နှာလှဲတယ်ဆိုပေမဲ့တတိဆိုတာအာယုန်နဲ့တွဲချိတ်မိနေတာအမှတ်ရနေတာပင်ကိုယ်သဘာဝလေးတွေတော့နည်းနည်းကွဲပြားခြားနားမှုတွေ၄ရှိတယ်သဘာဝတရားတွေခတ်ဆင်တယ်အဲ့ဒါလို့မနတိကာရသဘာဝတရားကိုလည်းပဲအသေးစိတ်သိတယ်ဩရှင်သာရိပုတ္တရာက သံဝင်စားတဲ့ပထမဇာနဲ့မှာပါရှိတဲ့ဒီတရားတွေကိုအနုပဒဝဝုထိတာအသေးစိတ်မှတ်သားတယ်ဒါကဘယ်လိုမှတ်သားတော့ဒါကဝိတက်ပဲဒါကဝိစာရပဲနဲ့ဆိုတစ်ခုစီတစ်ခုစီအလုံး 16 မျိုးတရားတွေကိုအသေးစိတ်သိတယ်သိပြီးတဲ့အခါမှာတာမန်သိတာမဟုတ်ဘူးဒီတရားတွေဝိတိတာအဲ အနုရဝဝတိတာတခုစီရဲ့သဘာဝတရားတွေကိုမှတ်သားတယ်ဝိတိတာဥပ္ပစ္စန္တိဖြစ်လာတာလဲထင်ထင်ရှားရှားသိလိုက်တယ်ပြတ်သွားတာလဲထင်ထင်ရှားရှားသိတယ်သိပြီးတဲ့အခါမှာဝိပဿနာအမြင်နဲ့အော်ဒီတရားတွေဟာဒီလိုဖြစ်ပြီဒီလိုပြတ်သွားတာပါလားဆိုတာဝိပဿနာဉာဏ်နဲ့မြင်တယ်ဝိပဿနာဉာဏ်နဲ့မြင်ပြီးတော့တဏှာအတွေးတွေဒေါသအတွေးတွေတခုမှမပါပဲနဲ့ တဏှာတဏှာတို့ဒေါသတို့ကိလေသာတွေအလုံးကကင်းစင်ပြီးဒီတိတဲ့စိတ်အစဉ်ဝိပဿနာဉာဏ်နဲ့ရှုနေတဲ့စိတ်အစဉ်နဲ့မှာအာယုဖြတ်ဝင်တာလည်းမရှိဘူးအာယုကဝင်ပြီးတော့ကန့်တတ်တာလည်းမရှိဘူးကိလေသာဝင်ပြီးတော့ကန့်တတ်တာလည်းမရှိဘဲနဲ့တစ်ဖြောင်းနှီးသောစိတ်နဲ့ရှင်သာရိပုတ္တရာဟာအနုဘရဝိပဿနာတရားကိုအထုတ်ခဲ့တယ်ပြီးတဲ့အခါမှာအဲ့ဒီအထုတ်ရင် ဒါလမ်းဆုံးမဟုတ်သေးဘူးထီးတဲ့ตาတဲ့တရားရှိသေးတယ်ဒီအထက်မှာရှိသေးတယ်ဆိုတာလည်းသူသိတယ်မသိလို့ရှင်သူကဒါလမ်းဆုံးလို့ထင်သွားမှာလေဒါမို့နောက်ထပ်ရှိသေးတယ်ဒါအခုလက်ရှိကိုသိတာပဲလို့ဒီလိုရှင်သာရိပုတ္တရာဝိပဿနာရှိဖို့ ਨੇ ပတ်သက်ပြီးမြတ်စွာဘုရားဟောကြားဆုံးမလေးရတာဖြစ်တယ်တရားချစ်ခင်သူတို့ရှင်ပြိဿပေါင်းတို့
အနုဘရဝိပဓမ္မဝိပဿနာဆိုဒီမှာမိမိတို့ရဲ့တဏ္ဍမဖြစ်လာခဲ့တဲ့တရားတွေကိုအသေးစိတ်တဘာဝလက္ခဏာကိုကြည့်ရှုခြင်းတာမညာလက္ခဏာကိုကြည့်ရှုခြင်းအသေးစိတ်သိခြင်းဆိုတဲ့ဝိပဿနာပဲဖြစ်တယ်ဆိုတာကိုသဘောကျပြီးတော့ဝိပဿနာတရားရှုပွားနိုင်ဖို့ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း